ကပတ်မာတဲ့ဘယ်နှခါလောက်အာသာဖြေလဲတဲ့ဘာဆိုင်ဘယ်လောက်ဆိုင်ဘယ်လောက်ပွက်လဲတဲ့ဘာဘော်လီလက်ဆောင်ပြီးမို့လားဘယ်မရှိတော့လဲခပြောသီးပဲစားဟုတ်ဒင်းသာကောက်ကောက်လေးစားဝဲချေကောက်ကောက်Sorry, sorry. Hi, everyone. အလုံးမဲမင်္ဂလာပါရှင်ဆက်ဆက်ဖြစ်ပါတယ်။ဆက်ဒီနေ့ကတော့ဒီကအလုံးမဲသိကြတယ်။ဒီနေ့ကတူ collaboration လုပ်ဖို့ရောက်ရှိလာတယ်ဖြစ်ပါတယ်။ဆိုတော့ဒီနေ့ရောပေါ့နော်ဒီကိုပြည့်စုံနဲ့ခင်းနေဆောင်ပါပါ။ဘာခင်းလဲဆိုရင်တော့ဒီတောက်နဲ့တောက်နဲ့ပေါ့ဆေးထိုးထားတဲ့မိကုန်းတွေကိုအပြန်လန်ဖြေးပြီးတော့အဲ့ဒါကိုမဖြေးနိုင်ဘူးဆိုလို့ရှိရင်တော့ဒီမှာတောင်းတာငါပြောသည်ငါပြောသည်ကိုတလုံးထဲနဲ့အပီးစားတော့တလုံးထဲနဲ့အပီးစားဘောနော်အဲ့ဟာလေးကိုအခုပဲစားလိုက်ကြမယ်နော်โอเคဒီလိုစိတ်ထိုးကြမ်းတဲ့မိကုန်းတွေရှိတယ်ဆိုတော့ကျွန်တော်ဘုန်းတို့အတူတူ let's go အဲ့တော့ဦးစား lady first ဘောနော် lady first lady first lady ရေနိုင်လဲ okay okay ဆက်ဆက်ရင်စားပြီးတော့ဖြစ်မယ်နော်ရှင်ရောင်းရမယ်။တော်ရင်ရောင်းရမယ်စစ်ကား delay ။ဓမ္မပါ။ဟာ။ဘိုင်းလေ။ကျွန်တော်တေချာ selection တွေးပေးထားတာပါသူ့အတွက်လောက special ။အော်ဘယ်မရှိဘူးဆိုတော့ထတော့ဟာဘာတဲ့မေးဖို့မလဲ။ဓမ္မမာတဲ့ဘယ်နှခါလောက်အာသာဖြေလဲတဲ့။ဒီရှော့။မဟုတ်တာ။ဟာစားတော့မလို့လားဟာသူကလည်းကွာဟာပရမဟောဆုံးမေကိုရှိသေးတယ်အော်အေးပါအေးဘယ်မရှိတော့လဲငါပြောသေးပဲစားဟောအဒါဟုတ်လားငါပြောသေးရတော့ဆက်စီကြကြဟုတ်မဟုတ်လေတာပြောသေးရတယ်အတော့တိုင်းနေသေးတယ်ဗလိဆက်စီကြကြဟုတ်တလုတ်ထင်းနဲ့စားပါငါမောင်ရှိတယ်မသိအိုင်ဟာဆက်စီကြကြတလုတ်ထင်းနဲ့စားပါငါပြောသေးနော်ဘရိုတွေအဟုတ်ဘူးရတယ်ဟာဖြည်းဖြည်းဖြည်းလာဘယ်နဲ့ပိတ်ပါတော့ဟောဗီဇာနေပါဝယ်ရမှာဟိုမိုက်ကဟဲ့ဖြည်းဖြည်းဖြည်းငါလှုပ်လိုက်နေပါဦးတကယ်တလုံးသေးကုန်မယ်ဟာ10 seconds later ဘာလို့လဲโอเคတကယ်တလုံးသေးကုန်တယ်တော်သေးကုန်တော့ပါဒီကိုယ်နဲ့တော်နဲ့ကောင်းစားမှာငါကငါလည်းတလုံးတဲ့ကောင်းစားမှာဒါစကေးချမ်းယူနော်အောက်အမိုင်ပေါင်းရှိတယ်အိုက်ကဒါမဟုတ်ကွာ तू ကဒါ तू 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 ဘလောက်မှာဒီမှာကျွန်တော်တော်တော်စီးထိုးရမယ်ထင်တယ်ငါခါမှုလာမှာ तू လုံးရပတ်တော့ဆုံးမှာငါပြောသေးသားနေရအောင်အသေးမပြေလိုက်တာစိတ်ထိုးချမ်းလည်းနော်ပြပြတော့တကယ်အိုက်အမျိုးသားတွေရဲ့ပုံမှန်စိုက်ကားတဲ့ဘယ်လောက်ဆိုလို့ဘယ်လောက်ဆိုရင်အနေတော်လို့ထင်ပါတယ်အမျိုးသားတွေရဲ့ပေါ့နော်ကျွန်တော်အမျိုးသားတွေရဲ့ပုံမှန်ဆိုရင်ဘယ်လောက်ဆိုအနေတော်လို့ထင်လဲတော့ကျွန်တော်ထင်တာပြောတာပေါ့နော်အဲ5လက်မအနေ6လက်မဆိုရင်အစင်ပုံမှန်ဆိုင်လို့ထင်တယ်ဟုတ်လားဟုတ်တယ်ဒါပဲဒီပြောဒါကြီးကကိုယ်လာရှင်းလို့ညာကိုယ်ကဘာလဲဆိုတော့ဒီမှာတော့ knowledge ကျွဲသွားတယ် okay ဘ ഹു တုတာတွေကြီးပဲတင်ဆက်နေတာအဲ့လေအေးမစားတော့ okay အကောတော့ငါပြောသီးစားတော့တော်တော်ကြည့်ကြလိုက်တာဟုတ်ကဲ့ကျော်ဒီတိုင်းကျော်ဒီလိုက်တာ Okay အဲ့တော့ဆွဲလိုက်ကမယ်လဲပေါ့နော်အခုကဘလူးဆေးဆက်ထိုးဘူးဘူးဆင်းနေတာငါပြောသေးရွယ်ထိုင်စားနေရတော့မဟုတ်သေးဘူးပြောသေးရွယ်ထိုင်စားနေရမဟုတ်သေးဘူးဆိုဟိဘရာဆိုင်ဘလောက်ပွက်လဲတဲ့ဘာဘော်လီလက်ဆောင်ပေးမို့လားအာမဟုတ်တာဖန်နေပေးမှာမလားဖန်နေပေးမှာမလားဘရိုတို့သိကျင်တယ်မလားဘလောက်ပါလဲ36ပါ36เนาะကျွန်တော်အဲ့လား give away တွေပဲပေးမဲ့လူတွေเนาะဆွဲဆွဲကိုလာပြီးတော့ messenger နေလာပေးလို့ရတယ်အဲ့ဒါခါလေးချစ်ကြပါ36 okay အာငါလည်းငါငါတော့ police တွေပဲမမေးလောက်တည်တာမေးဘူးတေးမှာငါမေးတယ်ဟုတ်ပြီလောက်တယ်အမျိုးသားတွေတက်လာတာဖွင့်ကြည့်လိုက်တာအမျိုးသားဆိုတာအမျိုးသားတွေရဲ့အဲ့ဒီနေရာကိုထိခိုက်မိရင်ပေါ့เนาะတိတိကျကျဘယ်နေရာဘလူနာတာလေဟဲ့နေစင်းသားပါ
လုတ်ပြမှာအထိကမြေအထိကလုတ်ပြမှာကဲထိထိအဲ့နေရာကိုထိလိုက်ကန်ထုတ်ကန်မိတာကန်မိတာပေါ့ဆောက်နေရာပေါ့အူနာမယ်ထင်တယ်ဥဥဘဲဥဖင်နာဒီဘိုက်ထဲကဥအရန်နာမယ်ထင်တာပဲထင်တာမကြုံဘူးจ่มจ่มတော့จ่มဘူးလေဗျာตัวอูဘလို့ပြပြမသိဘူးဆီတော့ပြောလို့မဟုတ်လေဘလို့ပြပြမှာဟဲ့လားအဲ့နေရာမနာဘူးပေါ့อูနာတယ်လို့အဲ့နေရာတော့မနာပဲねอูနေရာတနာလားအဲ့လိုလားမဟုတ်လေအဲ့နေရာအဲ့နေရာလည်းနာတယ်ဒါပေမဲ့อูကလည်းအရန်ကံပြီးွားဆိုဟိုอูကလည်းနာတယ်သူอูနဲ့ဆက်နေတာအဲ့ဆိုရှင်ဘယ်ဟာနာစားလိုက်တာတော့သူအတင်းစားခိုင်းနေဘယ်ဟာနာတာလဲဆိုအဲ့ဒါမသိဘူးသူရှိသေးတယ်ဟိုနှစ်ခုကတစ်ခုကဘယ်ဟာနာလဲဆိုဒီစားစားစားမပြောနဲ့တော့ကဘလုံးနာငါဆိုင်နေစင်တာတလုံးသေးစားရမှာလားအဘရိုလည်းဖြီးွားလိုက်ဗျာကျွန်တော်လည်းတကယ်မသိဘယ်နေရာနာလဲကောက်ကောက်လေးစားဝဲချေကောက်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 လေးမင်းကတော့ဒီကအဲ့အဲ့ကောက်ကောက်ကဆဆဲထဲနေရကွာသူကတော့မှကင်မရာအရှင်းမှာလုတ်နေသွားဒုက္ခလေတော့ကောက်ကောက်ကြီးကအဆင်မပြေဘူးလာနေတယ်ဗျာခုပြီးတော့လဲလိုက်တာအဲ့တော့သူကဒီမှာဖက်ဖောင်လေးရှိရဟောမဟုတ်ဘူးကောက်ကောက်လေးပဲတိုက်တယ်ထင်တယ်ဆဆဆပူတော့ပူလာကွာဘာလို့တော့လုံးလဲစားမယ်ဟာဘလို့လို့ဘယ်နှလုံးစားမယ်ကြည့်ကြအောင်မလဲတော်တော်စားမယ်တလုံးလေးတော့မရကိုရီအဲ့လောက်ထိစကေးမကြံအကြီးပဲတသေးလေးဟာတပြောနေငါစီမပြေတော့တသေးလေးမလေးနှလုံးမဟုတ်ဆရာကြီးသုံးလို့သုံးလို့ကြည့်အောင်အမချက်တစ်ချက်သုံးချက်အားတလုံးခင်းနဲ့အပြီးမစားလို့ဆိုပြောထမ်းပေးလိုက်တာပေါ့နော်ဆွဆွချာတော့တလုံးခင်းနဲ့ပြီးစားရတယ်နော်ရှင်းတော့လို့ရည်ဒိုရီမတော့တော့ဆွဆွလဲအခုကဲဆောင်းဆောင်ဟာဟာဟာဒီကလည်းစားအောင်မလားဒီကဆွဆွလဲတလုံးထမ်းနေအောင်မစားတော့ဘူးအဲဟုတ်ပြီနော်စားနိုင်တယ်လို့ဆိုတော့ဘာလို့ဆိုတော့我說說都可以來跟他歸送了叫這是跑的這是跑機這是跑機這是跑機啊所以呢吉沙烏的名字的吉沙烏的名字哦沒標著標著吧瓜不是標示進啦那標示沙進啦沙來吧好嗎OK沙來吧沙下吧我嘟嘟等他這是這家沙下啦有的在沙了呀怎麼ตู้เว้ยนะคะคว้ยซ่าเลยตรงมั้ยต้องอ่ะแล้วๆๆเลยโอ้โหแต่ต้องอ่ะคว้ยซ่ามั้ยแต่แลจี้กวยเอาเปียดีซ่าเนาะโอเคอะคูတော့ซ้วยๆอ่ะตะหมัดจนเอา2หมัดเนี่ยอนายาชีนี่มาเลยไปเตยว่าเปียว่าไอ้พี่ไปเตยโอเคมีคนเนี่ยเนี่ยจ๋าล่ะเนี่ยကျွန်တော်နိုင်ရမယ်နဲ့အလေပေါ့နော်မမနည်းအိုမာလီပဲလောက်လိုက်ကအမျိုးသမီးတယောက်ကတဲ့ကိုကိုတဲ့ကောင်းကောင်းမွန်မွန်ဆက်ဆံရင်းနဲ့သူကတဲ့ကိုကိုကြိုက်နေတယ်လို့ထင်ဘူးလားအာမဖြစ်နိုင်တာတွေမပြောနဲ့နော်ခေါင်းကြီးပဲမထင်ဘူးအော်မသိပါဘူးချွေဆိုရှိရင်ဒီအဲ့လိုတည်ပါကိုရီးယားအော်တိုင်းမဲကွာတော်လိုင်ယွန်ကြီးခေကြအောင်လို့ဆက်ဆံတယ်ဆိုရှင်သူတို့ကအဲဒီကောင်းကောင်းဆိုလို့တိတ်နေတာမလားမသိဆိုအဲ့လိုအဲ့လိုအထင်မှားတယ်အဲ့လိုအထင်မှားတာတွေရှိရောအဲ့ဆက်ဆံအတိချံလို့လေအားကြောင့်ဟုတ်အဲ့လားတော့မရှိပါဘူးကိုကိုအဲ့လိုမျိုးပြောရတယ်ကိုလာပြီးကောင်းကောင်းမွန်မွန်ဆက်ဆံတဲ့အမျိုးသမီးတွေအများကြီးပဲနော်မောင်နှမတွေအတော်ကြီးအဲ့လားအမျိုးသမီးတွေပါပြောပြတာကျွန်တော်ကဆောင်းဝန်းချောတာတကွထေးလိုက်ဆက်ပြောအချောလာတယ်โอเคโอเคဆက်ဆက်လေးကိုကြည့်ရအောင်ဒီတူရချောနောက်ဒါအဲ့လိုမျိုးထင်မှုတာတော့မရှိပါဘူးโอเคဒီငါပြောသေးမစားရတော့ဘူးဘာဖြစ်ဖြစ်ပြောသေးရကြည့်ရမှာသုံးခုတယ်သုံးခုတလုံးစားရတော့အဆင်မပြေဘူးချော်တာလီတရားပြန်ဘယ်ရစားကြည့်လဲဘာလို့လဲအချို့ဆိုရှင်ကဥမာမြုပ်ရည်ရစားကြည့်ရတော့ဥမာအတိုင်းဝိုင်းတော့ everything ပေါ့ကွာအဲ့လိုစားကြည့်ရတော့ရှိရဆွဆွဲကြတော့အရန်ကိုကွာအရန်ကိုဘာနဲ့စားကြည့်ရလဲအကုန်ကြည့်ရအော်โอเคအကုန်ကြည့်ပါလေအကုန်ကြည့်ရမင်းချုပ်ပြပြပြအဲဘာလို့ကြည့်ရလဲဘာလို့ကြည့်ရလဲဆိုတော့ကိုကအရန်ချစ်ပြီးတော့တင်အရန်ဆိုတော့တောင်းတောင်းလို့ဆိုရှင်ဟုတ်တယ်ကိုကတောင်းတောင်းတောင်းပုံစံလောက်ဆိုလို့ရှင်ဥမာကဘလောက်ပဲရုပ်ချောက်ချောက်ဥမာဘလောက်ပဲဆန့်ရှိရပြပြဟာဖက်ကနေပြီးတော့အဲ့လိုစိတ်ထားရောအကုန်လုံးပေါ့နော်အဲ့လိုကြည့်တာဖြစ်တဲ့အတွက်နည်းနည်းတော့အဲ့ကြောင့်ခုထိတယ်ဘယ်မရှိအဲ့ဒါကြောင့်ဘယ်မရှိတာအဲ့လား
အိမ်ကအမေကဘလို့ပြောထားလဲဆိုတော့နေ့တော့ငပြောပြန်စိုက်ထားတယ်အဲ့ဘာပြောပြစားလဲအဲ့တော့နောက်ခုကြံနေရကျွန်တော်အနေနဲ့တော့သူမိကုန်နေဖို့အမျိုးသမီးတွေကစစစပေါ့အမျိုးသားတွေကစစစတကယ်အခုလိုက်မျိုးသားကျွန်တော်မှန်းတာမလွယ်ဘူးဟုတ်လားဟုတ်ပါဘူးဟုတ်တယ်အမျိုးသားတွေကသူအမျိုးသားရောက်အရန်တီးနေရတာမသိဘူးဆက်ဆံမသိလို့နော်မသိလို့အမျိုးသားတွေပြေးတဲ့ခါမှာလည်းဟိုဟာကလည်းလှုပ်ရမ်းနေလားနော်အဲ့လာကြာဟိုဘယ်လိုခေါ်မလဲဒါကကျွန်တော်ဟုတ်မသိလို့ဆိုတော့လည်းဖြေရမှာဟုတ်လားဖြေဖြေဒီလက်မဟုတ်အဲ့လာကြာဟိုနှစ်ခုပဲရှိရကြတာပထမတစ်ခုကကြာတော့ပါတယ်ကွာကျမ်းမကြီးလိုက်စားလာတယ်ကျမ်းမကြီးမလိုက်စားဘူးဒါနှစ်ခုကျမ်းမကြီးလိုက်စားတဲ့လူတွေကဖလက်ဖလက်မဖြစ်ကျမ်းမကြီးမလိုက်စားတဲ့လူကဖလက်ဖလက်ဖြစ်တယ်ကြိုင်ဥမာကြီးကင်စားတော့ပါတွဲကြတာမျိုးတွေဖြစ်တယ်အဲ့လောက်ပဲကျွန်တော်ပြောတော့မယ်ဖလက်ဖလက်ဖြစ်တယ်ထင်ပါလေပြီးရဆိုမလားမလားတော့စစချင်းသားတော့လင်းဟိုပဲ့မြင့်လေးဆိုတော့တိတ်ဖလက်ဖလက်မဖြစ်တော့ဘူးထင်တယ်အဲ့လိုသားမဖြစ်တာဒီကောင်ကျွန်တော်ကျွန်တော်ကလည်းမြင်အောင်ကြည့်တယ်ပဲ့မြင့်လေးဆိုတော့တိတ်ဖလက်ဖလက်ဒီကောင်ကဒုက္ခပဲငါ့ကိုပြောတာဘသူမဆိုဖလက်ဖလက်ကတော့ဖြစ်တယ်ဗျာယောက်ျားလေးကဘသူမဆိုဖလက်ဖလက်ကအဲ့ဒါဆက်သိကြတာအဲ့ဒါတမ်းမိုက်လိုင်းစားရမလိုက်စားရလို့ပြောဖလက်ဖလက်ဖြစ်တယ်ဆိုဖလက်ဖလက်မဖြစ်တော့ဆက်ဆက်ပဲ့မြင့်လေးပဲပြောတယ်သူကအခုတော့ယောက်ျားလေးတိုင်းယောက်ျားလေးတိုင်းဖလက်ဖလက်ဖြစ်တယ်တချင်းအောင်ရှိသေးတယ်တန်မတန်မတန်နော်ဆောင်းမလေးလေးနေပြီနောက်တာโอเคโอเคမြန်မာကြည့်ဗျာမြန်မာကြည့်နေတယ်စားရင်တော့ဆက်ဆွေးမိတော့လန့်တယ်ရှာတာလေရှာဘူးလားဆိုတော့ဟဲ့ဘာရှာလိန်တူချင်းစိတ်ဝင်စားဘူးလားတဲ့အာ what the fuck ပဲဘယ်ပြောမလဲရှာဘူးလားရှာစိတ်ဝင်စားတာကိုခံရဘူးလားစိတ်ဝင်စားတာကိုခံရဘူးလားတခြားလိန်တူတယောက်ကိုပေါ့နော်ကဲကာမလေးတယောက်ကြိုက်ဘူးလားအာဆက်မလိုက်ပြောဟိုမလိုက်ယောက်ျားလေးထက်စာစော်လေးတွေကိုပူကြိုက်တယ်စော်လေးတွေကိုပူကြိုက်တယ်စော်လေးတွေကိုပူကြိုက်တယ်โอเคအဲ့လိုယောက်ျားလေးထက်စာရှင်တယ်တင်တင်ရတော့ဆင်းတော့စော်လေးတွေဝိုင်းပြီးဆက်ဆက်မဟုတ်လေဒါပေမဲ့အဲ့လိုဒါပေမဲ့အဲ့လိုကွာစချူရိုင်းတော့အဲ့လိုပုံစံမျိုးတော့မဟုတ်ဘူးကွာဒီလိုက်ဟိုဖြူစင်တဲ့အချစ်လေးနေပေါ့နော်ကောင်းပါလေးတွေကိုချစ်တယ်တော်ပါသေးတယ်โอเคရှာတော့မရှာဘူးอ๋อช่าတော့မရှာဘူးအဓိကမရှာဖို့ရေးကြည့်တယ်အော်မရှာဘူးမရှာဘူးကျွန်တော်ရဲ့နောက်ဆုံးပေါ့เนาะနောက်ဆုံးပဲအိမ်နဲ့လွဲဆိုသလိုပဲကျွန်တော်မပြောဘူးလားဆိုလိုအတားကြည့်လိုက်ဒီမေခွန်းတွေကတော့အမျိုးသားတွေနဲ့ပဲစားတာဟုတ်လားအမျိုးသားတို့ကြီးဝိုင်းရနေတယ်ဆွဲဖြစ်ပါလေအမျိုးသားတွေရတယ်ဖားလေအမျိုးသားတွေရအမျိုးသားတွေရတဲ့ကာမလေးနဲ့တက်တက်ဖတ်တဲ့ခါမှာတဲ့ဘာလို့တဲ့အောက်ပိုင်းဟိုတဲ့မတိမတာလေးနောက်ပစ်ထားရတာလေတဲ့အဲ့လိုရှိမှလည်းခါလို့ချုပ်စနာပေါ်လို့မြောင်ကြည့်ရမြောင်ကြည့်ရရောက်ဖို့လို့မြောင်ကြည့်ရပါမြောင်ကြည့်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဖတ်တဲ့ခါမှာဘာလို့နောက်ပြစ်ထားငါနည်းနည်းလာစားနေအဲ့လိုမျိုးကြတော့ဗျာသိရမလားဒါဟိုဘယ်လိုဟောမလဲကာမလေးကိုဖတ်လိုက်တယ်ဖတ်လိုက်တဲ့ခါမှာနောက်အမြဲတမ်းတော့လူတိုင်းကတော့နောက်မပြစ်ထားပါဘူးအရှိပြစ်တဲ့လူလည်းရှင်ရှိမှာပေါ့အနောက်ပြစ်တဲ့လူလည်းရှင်ရှိမှာပေါ့နော်အေးဒါပေမဲ့ပုံမှန်ဆိုလို့ရှင်ရကြားရေဆိုဆိုတော့ကနောက်ပြစ်ထားတက်ကြတယ်အနောက်ပြစ်ထားတဲ့ကြားဘာလို့လဲဆောင်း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 ရောနောက်ဆုံးပဲအဲ့ဒီလည်းတကယ်သားတိတိကျကျဆက်ဆက်တိတိကျကျဖြေထုတ်ပေးမှရမယ်နော်တိတိကျဖြေထုတ်မပေးပဲလဲကြော်ရဲဆိုတော့အဆင်မပြေဘူးအော်ဆောင်းပါလားတိတိကျကျဖြေမှာလားအချစ်တွေများလာမှဆိုလို့လည်းဖြေကောင်းဖြေမှာပေါ့ဗျာတိရမှာမဆိုင်ဘူးအချစ်တွေနဲ့မဆိုင်ဘူးမဆိုင်စားတယ်စားစားစားလိုက်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဗျာတဲ့လားဘရိုတို့ပဲကောင်းမှဆွေးနွေးပြီးတော့လိုက်ကျွန်တော်တော့မဖြေတော့ဘူးเนาะဒါကိုယ့်အမိကိုယ့်ထင်ပေါ့เนาะဖြေပြီးခဲ့အောင်เนาะဆက်ဆက်သိချင်တာကျွန်တော်မဖြေဘူးဆိုတော့ရတော့ဘုံတို့ပဲဖြေပေးလိုက်ပါဒါကိုယ့်အမိကိုယ့်အထင်โอเคရကြတယ်ပြောက်ကနင်းခရီးအဲ့လိုဖတ်လိုက်တဲ့အချိန်မှာတခါနောက်ပိုင်းကျွတ်ဆိုပြီးဘာလို့အဲ့လိုနောက်ကိုအဲ့လိုပစ်ထားလဲလို့ဆက်ဆက်အရင်သိချင်တယ်ကျွတ်ဆိုပြီးပစ်တာကျွတ်ဆိုပြီးတော့ဘာလို့တခါလဲပြီးလည်းမစားနိုင်တော့အခုဆိုလေးခါတော့ဖြတ်ပြီးစားနေရလားမသိဘူးအခုဒီလေးခါတော့ဖြစ်နေပြီကျွတ်တကယ်စကီးဟိုမရှိဘူးမေ့ပါလို့ဟာကျွန်တော်ဘုန်းတော်ဆက်ဒီနေ့ကတော့ကုပိစုံနဲ့စီထူရခင်းနေဆော့ကြရနောက်နောက်ဆိုလို့ရှိရင်လည်းဒီအလင်းတင်တင်သလိုပေါ့နော်တော့ဆရာကောင်းအောင်ဖြောပြတင်ဆက်မှုလေးနဲ့ပြန်လာခဲ့ပါမယ်အဲဆိုလို့ရှိရင်ဆက်ဆက် blog တွေကိုလည်းအားပေးပါအောင်နော်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်ရှင်တတ်တာ bye